กูเนี่ย spending power บ่เท่าสิเลยบ่เนาะไอ้ปอมมาแหมมูดีมาเนาะตนเราก็ดูซะเลยอัญญะหมองกูลิ้นๆเมท่าล่ะmedia buying ด้วยตีแต่ดูคันแต่ล่ะแล้วพี่ว่าตรุก็บ่รู้จะเทรนไปได้มั้ยสรว่าแล่นหญ่อไปบ่โอ้สรว่าถ้าก็ကျွန်တော်အနေနဲ့ကတော့လေဟိုလူခန့်တယ်လားမခန့်တယ်လားဆိုတဲ့ဟာကကြတော့ကိုယ့်ရဲ့ spending power ဘယ်လောက်ရှိလဲပေါ့နော်အဲအဲ့ဒီပုံမှာပဲမူဒီမန်တော့ကျွန်တော်ကတော့ယူဆတယ်ဥပမာကျွန်တော်ကတစ်လောက်ကိုသားပါတော့ဒေါ်ဒေါ်လာ100လောက်200လောက်ပဲသုံးတဲ့ဟာကိုမှကျွန်တော်က100လောက်ဆိုတာကျွန်တော်မြန်မာဝယ်ဆိုလို့ရှိရင်3000ရန်နေ6000ကြားပေါ့နော်ဟိုအဲ့လောက်သုံးတယ်ဆိုလို့ရှိရင်တော့ကျွန်တော်အမြင်ကလူခန့်တာတက်ဆက်လို့ရှိရင်ပြီးတော့one page ပဲဆိုရင်တော့ဟိုအဲ့ဒီ media buying အတွက် dedicated တယောက်ကိုလူခန့်တာထက်ဆက်လို့ရှိရင်တော့ကျွန်တော်ကဒီဘက်ဟို digital marketing သဘောမျိုးပေါ့နော်အာဥမာပြောမှဆိုလို့ရှိရင်ဒါကျွန်တော်ကိုယ်တိုင်လည်းအရင်တော့ကလုပ်ခဲ့တာပေါ့လေဥမာ digital marketing manager ဆိုတဲ့ role တစ်ခုကိုဆွဲခေါ်လိုက်တယ်ဆိုလို့ရှိရင်တော့အများကြီးပို့ပြီးတော့ sentiment လို့ကျွန်တော်ကမြင်တယ်ဥမာနေပြောမှဆိုလို့ရှိရင်များသူ့ကိုဒီ planning ဆွဲခိုင်းတာနဲ့report တွေနဲ့ပြီးတော့ content ရေးရတယ်ပေါ့နော်အဲ့ဒီ3ခုလုံးကတော့ပို့ပြီးတော့ cost effective ဖြစ်နိုင်တယ်ဒါပေမဲ့ design တော့တော်တော်များများတော့ဆွဲတက်မှာမဟုတ်ဘူးဘာလို့ဆိုတော့ designing ကကြတော့ another story ဖြစ်သွားပြီဆိုတော့design တော့ဆွဲတက်မှာမဟုတ်ဘူးဒါပေမဲ့ maybe ကျွန်တော်ကဟို planning ရယ် reporting ရယ် media buying ရယ် comment ဖြေရလောက်ရယ်ဆိုလို့ရှင်တော့အဆင်ပြေတယ်ဟို creative ကတော့ creative team တစ်ခုအနေနဲ့တယောက်ဖြစ်ဖြစ်နှစ်ယောက်ဖြစ်ဖြစ်ငှားလိုက်ကြတာပို့ပြီး comment တူတယ်အဲ့လိုမဟုတ်ဘဲနဲ့ example ပေါ့နော်ကိုကถ้าบ่าเราเจอ online shop ดิอายใช่แล้วเราดีๆมาแล้วที่ online shop ดิอายใช่แล้วตัวคอมเลยซีไวดิใช่ดาวไลฟ์ลงงานดิใช่เนี่ยสรว่าจ้ะรอเนเนเล่อาจารย์ไปขึ้นน่ะก็ไอ้โหลမျိုးโห5 6 6 9 9 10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 တရားနေရတော့တုံးတဲ့ဟာမျိုးလဲကဟိုမီဒီယာဘိုင်းတမားကြီးပဲတည်တဲ့ခါရယ်ဆိုလို့ရှိရင်ဟိုစေမိုးတဲ့ချုံမိုးကပို့ပြီးတော့ကုန်နိုင်တာပေါ့နော်ဆိုတော့ကျွန်တော်ကတော့အဲ့လိုမျိုးတော့အချက်ပေးချင်ပါတယ်အဲဘာတော့1 page channel နဲ့ကျွန်တော် 1.2 page ောက်နဲ့ဒီတလောက်ဒေါ်လာ100 200လောက်နဲ့ခါကြတော့ဟို like dedicated အချိန်ပြည့် full time လုပ်ပေးမဲ့မီဒီယာဘိုင်းတယောက်ထက်ထက်စာလို့ရှိရင်ကဟိုfreelancer ပဲပြောပြော agency ပဲပြောပြောပေါ့เนาะသူတို့နှားလိုက်တာပို့ပြီးတော့ cost effective ဒီ business လုပ်ငန်းတစ်ခုအတွက်ကို cost effective ဟိုဖြစ်လာနိုင်တယ်လို့ကျွန်တော်ကပုံမြင်ပါတယ်အဲအဲ့ဒါတော့ကျွန်တော်အမြင်ပေါ့လေ